စီကန်းကိုရွေးပြီးတော့ finish ဒီပါတွေရွေးလိုက်မယ်ဆိုရင်အားလုံးကျွန်တော်တို့ကကောင်းခဲ့တဲ့ရက်ကကွန်ပျူတာလှုပ်ရှားမှုအားလုံးကိုပြန်ရရှိမှာဖြစ်တယ်ပေါ့နော်ဒါလေးကိုတစ်ချက်လောက်စမ်းကြည့်ပါဦးနော်ဒီမျှဝေခြင်းတဲ့အကြောင်းအရာလေးကကျွန်တော်တို့ကွန်ပျူတာတွေမကြာWindows တင်ရတဲ့ဘိုင်းတွေရှိတယ်အကယ်၍ Windows တွေခဏတင်မယ်ဆိုရင်ကျွန်တော်တို့မှာဟက်တဲ့နာသွားတဲ့ပြဿနာတွေရှိပါတယ် Windows တင်ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ Windows တင်ုံနဲ့မပြီးပါဘူး software တွေအားလုံးလဲရတယ် driver တွေလဲရတယ်ပေါ့နော်အစားဆုံးပြန်ပြီးတော့လဲရတယ် Windows တင်မယ်ဆိုရင်သိကြပါတယ်ကျွန်တော်တို့2နာရီလောက်ကိုချိန်ပေးရမယ်အပိုင်းတွေရှိတယ်ဒါကတော့ကွန်ပျူတာချိုးယွင်းသွားပြီဆိုရင်တော့မဖြစ်မနေသွားမယ်အပိုင်းတွေလည်းရှိတယ်ပေါ့နော် Windows တင်စရာမလိုပဲနဲ့ရှေ့ပိုင်းမှာကျွန်တော်တို့ပြင်ဆင်ထားမယ်ဆိုရင်တနည်းပြောမယ်ဆိုရင် Windows backup လုပ်ထားမယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီအချိန်ကြာမြင့်ချိန်တွေကို short ချနိုင်မှာဖြစ်တယ် restore point လေးကိုတစ်ချက်ဝင်ပေးရမယ်ပေါ့နော်ပထမဆုံး restore point တစ်ချက်ဝင်ပေးပါမယ် restore point လို့ကျွန်တော်တို့ရိုက်ထည့်လိုက်မယ်အဲ့လိုရိုက်ထည့်တဲ့အခါမှာဒီဘက်မှာဗာလေးပေါ်လာတယ်ဆိုတော့ create restore point ဆိုတာလေးတစ်ချက်ပေါ်လာပါလိမ့်မယ် create restore point ဆိုတာလေးပေါ်လာလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ restore point ကိုသွားကြတဲ့အခါမှာခုပြောနေတာကစီကန်းထဲမှာပဲသိမ့်ပေးရမယ်ပေါ့နော်စီကန်းထဲမှာပဲသိမ့်ပေးရမယ်အခြားheader တွေနဲ့တွဲပြီး partition တွေခွဲထားလို့ဒီကန်းတွေ E ကန်းတွေစသည်ရှိနိုင်ပါတယ်အဲ့ဒီခန်းနေတဲ့ကိုသွားပြီးတော့မသိမ့်ပါနဲ့เนาะတခါတည်းမှာဒီဘက်မှာ on မဖြစ်ဖဲနဲ့ off ဖြစ်နေတာလေးတွေလည်းဖြစ်တတ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကconfigure ပေါ့เนาะ configure မှာသွားပြီးတော့ turn on system protection ဆိုတာလေးကိုဒါမှန်ကျပေးရမယ်ပေါ့เนาะဒီနေရာလေးမှာမှန်ကျသွားပြီးတော့ပေးရမယ် disable ဖြစ်နေလို့မရဘူးပေါ့ဗျာ okay အဲ့လိုပြီးသားပြီဆိုတာနဲ့ကျွန်တော်တို့ကဘာသွားမလဲဒီဘက်မှာကိုသွားမယ်စီကန်းထဲမှာသိမယ်ဆိုရင်စီကန်းလေးကို active ဖြစ်အောင်လုပ်ထားမယ်ပြီးသားပြီဆိုရင်ရွေးချယ်ရမှာက create ဆိုတာလေးကိုရွေးချယ်ရမယ် create ဆိုတာလေးကိုရွေးချယ်လိုက်မယ်ဒီဘက်မှာ create restore point ဆိုတဲ့ဒါပေါက်လေးကြာလာတယ်ပေါ့နော်အဲ့ဒီပေါက်လေးထဲမှာကျွန်တော်တို့ကဘာလေးတက်မလဲဆိုတော့ကိုမှတ်မိတဲ့နာမည်ပေါ့နော်ကိုမှတ်မိတဲ့နာမည်လေးဒါတက်လိုက်ပါရပါတယ်ပုံမှန်ရှိနေတဲ့ Windows ကိုပြန်ယူဖို့ရအတွက် date ကလေးရလည်းမှတ်မိဖို့လိုပါတယ် date မမှတ်မိဘူးဆိုရင်ဘယ် point ယူလို့ဘာမှမသိဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီမှာတော့1/8 လ2020ဆိုပြီးတော့ရေးလိုက်တယ်ပြီးသားပြီဆိုရင်ကျွန်တော်တို့ကဘာလေးနှိပ်လိုက်မလဲ create ဆိုတာလေးကိုရွေးလိုက်မယ်ဒါဆိုရင်ဒီမှာဒီလက်ရှိကွန်ပျူတာမှာသိနေတဲ့ Windows တွေ application တွေเนาะWi-Fi တွေဘာတွေရစအားလုံးကိုသူကrestore copy ယူထားပြီပေါ့ဗျာ copy ယူထားလိုက်တာပေါ့နော်အားလုံးပြီးသားပြီဆိုရင်တော့သူက the restore point was created successfully ဆိုပြီးတော့လာပြတယ်ဒါဆိုရင်တော့အားလုံး okay သွားပြီပေါ့ပြီးပြီပေါ့နော်ပြီးသားပြီဆိုရင်ကျွန်တော်ဘာလုပ်မလဲ close ကိုနှိပ်လိုက်မယ် okay နှိပ်ပြီးတော့ဒီပြုလိုက်ပါမယ်အကယ်၍များနောက်ရက်တွေမှာကွန်ပျူတာကလေးလံလွန်းနေတယ် software တွေသုံးရတာလည်းအဆင်မပြေဘူးစသည်အပြင်တစုံတရာကွန်ပျူတာဆိုင်ရာပြဿနာတွေများကြုံခဲ့ပြီဆိုရင်ဒီနေ့ဟလာ1/8 လ2020ဆိုတဲ့ date နဲ့ယူခဲ့တဲ့ဟလာ point ကိုပြန်ပြီးတော့ဖော်မယ်ပေါ့နော်အဲ့တော့ create restore point လေးကိုယူလိုက်မယ်အကယ်၍များဒီကွန်ပျူတာကြီးကလေးလံနေတာတို့ဘာလို့ဆိုရင်ဘာသွားမလဲဒီဘက်မှာအပေါ်မှာ system restore ပေါ့နော် system restore လေးဒီဘက်မှာပေါ်နေတာကိုတွေ့ရလိမ့်မယ်system restore ဒါလေးရှိနေလိမ့်မယ်အဲ့ဒါကိုနှိပ်လိုက်မယ်ပေါ့နော်အကယ်၍လက်ရှိကတော့မကောင်းခဲ့ဘူးဆိုရင်ပြောတာနော်ပြီးသားပြီဆိုရင်ဒီဘက်မှာ next အဲ့တော့ဒီ date တစ်ခုခုတည်းကိုယူပြီးတော့ကျွန်တော်တို့ကဘာပြလို့မလဲ next ကိုနှိပ်လိုက်မယ်ပေါ့နော်အဲ့ဒါလေးကိုယူမယ် next ကိုနှိပ်မယ်စီကန်းကိုရွေးပြီးတော့ finish ဒီပါတွေရွေးလိုက်မယ်ဆိုရင်အားလုံးကျွန်တော်တို့ကကောင်းခဲ့တဲ့ရက်ကကွန်ပျူတာလှုပ်ရှားမှုအားလုံးကိုပြန်ရရှိမှာဖြစ်တယ်ပေါ့နော်ဒါလေးကိုတစ်ချက်လောက်စမ်းကြည့်ပါအောင်เนาะအားလုံးအဆင်ပြေမယ်လို့ထင်ပါတယ်ဗျာ